update news ပရိသတ်ကြီးမြင်လာပါရှင်ဒီကနေ့မှာတော့ပရိသတ်ကြီးအတွက်ဂီတနဲ့ပတ်သက်ပြီးတော့နာမည်ကျော်ကြားလာတဲ့ဖူဖူကျော်သိန်းရဲ့ဝမ်းသာစရာသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ပြည်သူ့ချစ်နှပညာရှင်တဦးဖြစ်တဲ့ဆိုတော့ဖူဖူကျော်သိန်းကသူ့မရဲ့ဂီတလှူရှာမှုတွေကိုပြန်လည်စတင်တော့မယ်လို့သိရပါတယ်ဖူဖူကျော်သိန်းဟာဂီတလောကမှာအောင်မြင်ကျော်ကြားပြီးတကူတော်ဒေစီရီတွေတချင်းတွေအပြင်အောင်မြင်နေတဲ့အဆိုပြိုင်ပွဲတွေမှာပါအကဲဖြတ်တိုင်အဖြစ်ပါဝင်ခဲ့သူဖြစ်ပါတယ်အတန်ပါဝါအားကောင်းပြီးအင်္ဂလိပ်စကားအရှိအပြောအဆိုကျွမ်းကျင်တာကြောင့်ပြည်ပနိုင်ငံကအနုပညာရှင်တွေနဲ့ပါဂီတဖန်တီးမှုတွေပြုလုပ်ထားတာကိုပရိသတ်တွေမြင်တွေ့ရမှာပါအခုဆိုရင်သူမရဲ့ဒုတိယမြောက်ဂီတခြေလှမ်းဖြစ်တဲ့ဖြူဖြူ in my first canvas ဆိုလိုကွန်ဆပ်ဖျော်ဖြေပွဲကြီးကိုပြုလုပ်တော့မယ်လို့သိရပါတယ်။ဒီပွဲကိုတော့ပရိသတ်ပေါင်း 1100 ကျော်အားပေးခွင့်ရမယ်ဂီတပွဲဖြစ်ပြီးပြည်ပရောက်မြန်မာပရိသတ်တွေနဲ့ဆုံတွေ့ရဖို့အင်ခုန်နေပြီလို့သူကပြောပါတယ်။ My first canvas ဆိုလိုကွန်ဆပ်ကိုနိုဝင်ဘာ2ရက်နေ့မှာကျင်းပပြုလုပ်မှာဖြစ်ပြီးတော့နေရာနဲ့အချိန်ကိုတော့ကြိုတင်ကြေညာထားတာမတွေ့ရပါဘူးရှင်။